ကိုရင်ဆုံးမြန်မာတခွင်စီစဉ်ကိုကြည့်အောင်ပါ။ကမ္ဘာနိုင်ငံအများပြားမှာအလင်းမြန်ကူးစက်နေတဲ့ကိုရိုနာဗိုင်းရပ်စ်ဟာမြန်မာအိန္ဒိယချင်းတရုတ်နိုင်ငံမှာစတင်ပေမဲ့လည်းမြန်မာနိုင်ငံထဲမှာလူထုအနေနဲ့ဒီဗိုင်းရပ်စ်ကူးစက်မှုအန္တရာယ်ကိုသိပြီးအလေးမထားတဲ့အတွက်နေထားမှာရှိတာကြောင့်အသိပညာပေးမှုတွေပိုလှုပ်ဆောင်တင်တယ်လို့ယူဆကြပါရယ်။ဗိုင်းရပ်စ်ပိုပြန့်ပွားမှုမဖြစ်အောင်လူအများပြားစုဝေးမှုကိုရှောင်ကျဉ်တင်တယ်လို့လူတယောက်ချင်းစီအနေနဲ့လည်းတကိုယ်တကာရဘလိုမျိုးသတိထားနေထိုင်သင့်တယ်ဆိုတာကိုပညာပေးမှုတွေလုပ်ဖို့ပို့ပြီးလိုအပ်နေသေးတာပါမြင်မကသတင်းအေဂျင်စီကမေတ္တာချဟိန်တင်ဆက်ပေးထားပါတယ်မြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ရောဂါကူးစက်ဖြစ်ပွားနိုင်ကြောင်းကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ကြေညာခဲ့ပြီးမြေပြည်သူများစုကတော့ပုံမှန်တိုင်းသွားလာနေကြတာတွေ့ရပါတယ်ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကဖေဖော်ဝါရီလ23ရက်နေ့ညမှာပြည်သူတွေထဲမှာကူးစက်ဖြစ်ပွားနိုင်တာကြောင့်ပွဲလန်းသဘင်လူစုလူဝေးတွေကိုရှောင်ကျဉ်ပြီးတော့ကြိုတင်ကာကွယ်ကြဖို့သတင်းထုတ်ပြန်ချက်တွေထုတ်ပြန်ခဲ့ပါတယ်။ဒါအပြင်ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့ကျန်းမာရေးဝန်ထမ်းတွေအနေနဲ့နီးစပ်ရာပြည်သူလူထုကိုအသိပညာပေးဖို့တိုက်တွန်းလက်ရှိပါတယ်။ရန်ကုန်မြို့ကမာရွတ်မြို့နယ်ကဆရာဝန်တူဖြစ်တဲ့ဒေါက်တာတန့်စင်ကတော့ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့ခုလိုပြောပါတယ်။ဒီကမ္ဘာနိုင်ငံဟိုနိုင်ငံ40ကျော်လောက်မှာဖြစ်တယ်ပထမစတော့ဝူဟန်အတိတ်တိုင်းမှာဝူဟန်ဖြစ်တယ်အခုချိန်မှာဆိုမြန်မာပြည်ကဆိုလို့ရှိရင်ဒါကိုရိုနာဒီ suspect ရဖြစ်တဲ့ case သူတို့ဝေဖန်ကြီးစစ်မှဆေးဝင်တင်ပါတယ်ဒီမှာမှနောက်ဆုံးကြတော့သူနှစ်ပတ်ကျော်တော့မှသူတို့လည်းကောင်းတော့အဖြေကလည်း negative ဖြစ်တဲ့အတွက်သူတို့လည်းပြန်မဆေးဝင်ဆင်းပြေးလိုက်ပြီဟိုဆေးဝင်မှာတော့စောင့်ကြည့်ရလူလား2ယောက်တော့ရှိသေးတယ်လို့ပြောတော့လက်ရှိအခြေအနေမှာလို့ရှိတယ်ပေါ့အခုကတော့သူကဒီပြည်မှာတော့တော်တော်လေးဟိုစိုးစိုးဝါဖြစ်တော့ပေါ့နော်ဒါမင်းကသူကလွန်ခဲ့တဲ့ဒီ2023လောက်လောက်ဖြစ်တဲ့စားစုအောင်လဲဆိုင်တော့ဥဆက်မှုနှုံးကတော့မြန်တယ်လို့များတယ်မြန်တယ်လို့သူကပြောတယ်ဒါနဲ့အသေးပြောက်နှုံးကနေတယ်စားစုလို့ရှိရင်တော့10နောက်စားတောင်မှဖြစ်တဲ့မားစုလို့ရှိရင်လည်းကျွန်တော်34ရက်နှုံးလောက်ကိုရှိတယ်တရုတ်ပြည်မှာဖြစ်နေတော်တွင်းမှာတခါသူနဲ့မဆိုင်တဲ့နေရာတွေတချို့နေရာတွေသိဝေးလာနေနိုင်တယ်မှာတရုတ်ပြည်ကနေဟိုကုလူဆက်ဆံလည်းမရှိတဲ့နိုင်ငံတွေမှာလည်းဖြစ်တယ်အာနိုင်ငံက40ကျော်ရှိတယ်ရန်ကုန်မြို့လှိုင်မြို့နယ်ကပြည်သူတဦးကတော့ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံမှာဖြစ်ပွားနေကြောင်းကြားသိရခြင်းမရှိခဲ့ပေမဲ့အိန္ဒိယချင်းနိုင်ငံတွေမှာဖြစ်ပွားမှုတွေမြင့်တက်နေတဲ့အတွက်စိတ်ပူမိတယ်လို့သူမရဲ့အမြင်ကိုခုလိုပြောပါဗျာကိုရိုနာဗိုင်းရပ်စ်ကအခုပထမတော့ဟိုတရုတ်ပြည်ဝမ်မြို့မှာစားဖြစ်တာပေါ့နော်ဖြစ်ပြီးတော့အခုကိုရီးယားရောက်တယ်အခုမြန်မာပြည်မှာတော့မရှိသေးဘူးလို့ပြောပါတယ်ဟောကိုရီးယားဟိုကိုရိုနာဗိုင်းရပ်စ်ကိုမတွေ့သေးဘူးလို့ပြောပါတယ်ပထမတော့ကတော့အဲ့လောက်ဟာမဖြစ်တော့မက်စ်မတော့နောက်ပိုင်းကျတော့မှတချို့ကားပေါ်တွေမှာလူတကျတဲ့ချိန်နေကြလို့ရှိရင်တချို့တွေကချောင်းနေဆိုးတဲ့နားတွေချေစားကိုလည်းဆိုးရင်လာတယ်လို့ပြောအဲ့ချိန်ကျကိုအသောက်ထားတယ်လို့ဖြစ်တော့ကိုယ်လည်းတော့ like တက်နေရပါဆောင်းမက်စ်မြန်မာနိုင်ငံတွင်းကပြည်သူတွေအနေနဲ့ခုလိုချိန်မှာတော့ကိုရိုနာဗိုင်းရပ်စ်နဲ့ပတ်သက်ပြီးတော့ကြိုတင်ကာကွယ်မှုတွေပြုလုပ်သင့်တယ်လို့လည်းဒေါက်တာတန့်စင်ကပြောပါတယ်ရောဂါဖြစ်နေတဲ့လူလို့သိတယ်ဆိုလို့ရှိရင်သူနဲ့အနီးကပ်မနေဘူးသူကတော့အနည်းဆုံး6ပြည်လောက်ဆိုရင်တော့သူကလွတ်တယ်လို့ပြောကြတယ်အဲ့တော့ကျွန်တော်ကဒါကိုယောဂါကိုပထဝီတူအရေးကြီးတယ်ဒါကြောင့်ကျွန်တော်လူစီကားနေအောင်ကျွန်တော်မတော်ဘူးတကယ်လို့သွားခဲ့လို့ရှိရင်လည်းပြန်လာရင်လက်စီမဲသွားတဲ့နေရာမှာလည်း mask ကိုတပ်ပါအောင် mask ကတော့ကျွန်တော်တို့ UU master လို့ရတယ် surgical mask ဆိုရင်ရပါမယ်လက်စီတဲ့ခါကျတော့လည်းအခုကျွန်တော်တို့ဒီတမလက်စီရဲ့စပ်ပြားလေးတွေခွေးနောင်ကတစ်ခါသုံးလုပ်တဲ့ဟာလေးတွေအဲ့လေးတွေကအဆင်မပြေဘူးအကောင်းဆုံးတော့အရက်ပြန်စပ်ပြားတွေမှာသေချာမဆေးဘူးဆိုလို့ရှိရင်တော့ကျွန်တော်အရက်ပြန်တက်လို့သုံးလို့ဆိုအရက်ပြန်သုံးလို့လို့ပါပြည်သူများစုကတော့မြန်မာနိုင်ငံမှာကူးစက်ခံရသူမရှိသေးဘူးဆိုတဲ့အသိနဲ့ကြိုတင်ကာကွယ်ဖို့ကိုလည်းစိတ်ဝင်စားမှုမရှိသလိုသွားလာနေတာကိုတွေ့မြင်ရတယ်လို့ခုလိုပြောပါတယ်။ Mask တက်ဖို့လို့ကာကွယ်ဖို့လို့ထုတ်ပြန်ပေမဲ့ခရီးလမ်းမှာသွားလာနေတဲ့လူတွေကတော့တချို့ delivery တက်ကြတာများပါတယ်။ဟိုတချို့ကျတော့လည်းဒီတိုင်းပဲကားပေါ်တွေပိုင်းမှာဆိုကာကွယ်မဲ့လို့ချောင်းဆိုးလိုက်တာတော့နှာချီလိုက်တာတော့ဒီတိုင်းပုံမှန်နေနေစားတိုင်းမှာနေနေစားပါတချို့ပဲကားစီးလောက်မှာဆိုလို့ရှိရင်9ရောက်လောက်ပဲ mass data ရှိပါဟာသမီးဆိုလည်းအခုအဲ့လို mass ကားစီးပြီးလာလို့ရှိရင်ရောင်းရောက်လို့ရှိရင်လက်ကိုရင်းစေးရဲစေးပြီးတော့မှကိုလောက်ဆက်ရှိရတယ်ကိုလောက်ပါတယ်တားကိုလည်းအဲ့ငါချီချောင်းဆိုးနေတဲ့ချိန်တိုင်းကိုအဲ့နာသွားမနေဘူးလို့ရှိရင်ဆော့ပြီးလို့ရှိရင်လက်စေးပြီးမှတခုခုကင်ဖို့အဲ့လိုမျိုးတွေ
ဆောင်းမှာလူထူတဲ့နေရာတွေကိုမသွားဘူးလို့ဆိုပြီးတော့ပြောပြထားပါတယ်ဟာဒေါက်တာတန့်စင်ကလည်းခုလိုပြောပါသေးတယ်ခုလိုရတော့ကျွန်တော်နိုင်ငံမှာတော့မဖြစ်သေးဘူးဖြစ်တယ်ညာလေကျွန်တော်ကကဘာရဲ့ဟိုးစားလဲ WHO ကလည်းဒါကဘာကတ်လို့ကတ်ယောဂါလို့သူကမသတ်မှတ်သေးဘူးသူတော့မသတ်မှတ်တော့ညာလေကတ်ယောဂါဖြစ်နိုင်တဲ့နေထားလည်းရှိတယ်လို့သူကပြောတယ်တွေ့ကျွန်တော်ကတော့ခုနပြောလူချမရေးဌာနနေပေါ်မှာညွှန်ကြားတဲ့ရတဲ့အတိုင်းပဲ။ဟောလူစီးရဲ့နေရာမသွားဘူး။နောက်ကအမြန်ပြန်လာလက်စီးဖို့ဒါမျိုးလေးတွေကိုကြည်ကြည်ပြန့်ပြန့်နောက်ထပ်ကြတော့ public ship မှာသွားလို့ရှိရင် mask ကမှာ။အဲ့အမျိုးလေးတွေကိုမီဒီယာနေပေါ်မှာနဲ့လှုပ်ဆော်ပြီးရင်တော့ဘူးအဆင်ပြေပါလိမ့်မယ်။မြန်မာနိုင်ငံမှာယောဂဖြစ်ပွားသူတွေရုတ်တရက်တပြိုင်တည်းတွေ့ရှိလာနိုင်ပြီးတော့ပြည်သူလူထုအတွင်းကူးစက်ဖြစ်ပွားနိုင်တဲ့အခြေအနေတွေရှိနေတာကြောင့်ပြည်သူတွေအနေနဲ့ခုလိုကာလအတွင်းမှာလူစုလူဝေးများပြားတဲ့နေရာတွေကိုအတက်နိုင်ဆုံးရှောင်ကျဉ်ကြဖို့ကျန်းမာရေးနဲ့အောက်ဆောင်ဝင်ကြီးဌာနကသတိပေးထုတ်ပြန်ချက်တွေထုတ်ပြန်လက်ရှိပါတယ်ရှင်။ကျမနေတဲ့ချန်ဟိမ်းပါ။မြမခမီဒီယာကနေ VOA ကိုသတင်းပေးပို့လိုက်တာပါ။